อันนี้มีมาบ้างให้ยูจิชแนลนี้เปลี่ยนเลยจะสุดเลยไปเลยทีนี้มาดอยูโรปนู่นทั้งมีกาบอนอ่ะแต่เป็นเปลี่ยนเลยพี่ดอวิดีโอตะคุณนี้เนี่ยเปลี่ยนเลยพอบ้างละไปเลยทีนี้ก็ดอวีแกนเลยพี่จะตัวจำหมู่บอนอ่ะวีแกนมาเล่นเนี่ยบอนอ่ะดราม่าเลยตะคุณนี้เลยใจแกดราม่าเลยตะคุณเนี่ยยูโรปนู่นกูที่ดราม่าเนี่ยมาไปเลยทายาทบอนอ่ะสกับเบลลี่อุ้มยาวไปมาพี่ไปเลยทีนี้มาสักการณ์นั้นมีกาฮิปฮักเกลูคอร์เลยบอนอ
ဒီဘောနော်ပို့စတာကိုရေးထားတာဖြစ်ပါတယ်ဒီမှာပို့စတာလေးပါမင်္ဂဘောနော်တွဲပြီးပြထားပါတယ်ဒီမှာဆိုဒီပို့စတာကဘောနော်တကယ်မိန်လီအက်ဒါအက်ဒရက်တောင်ရောက်ပါရောဘုတကယ်မိန်လီကတော့ဒီဘက်ကဘောနော်စုံတော့ရေးပြီးရင်စွမ်းအရှင်ကောင်းပါလေးရေးဖြစ်ပါတယ်ဒီမင်းသားလေးကတော့စကမင်းနာဘောနော်အဲ့တော့ဒီထဲမှာအပြင်နာမည်တွေတကယ်နာမည်တွေဆိုရင်ဒီမင်းသားနာမည်ကအီမင်းဂီလို့ခေါ်ပါတယ်မင်းသမီးက
ဖြစ်ပါတယ်။ဒါဆိုရင်တော့ဇကာရီယာကာရီတာမိတ်ဆက်နာမည်ကိုပြောရရင်ဒီအီမင်ဂီရီတဲ့အီမင်ဂီမင်သားကပေါ့နော်ဇကာရီမှာစုံတောက်ဖြစ်ပါတယ်။အမှုတွေလိုက်ရတဲ့စုံတောက်ပေါ့နော်သူနာမည်ကမွန်ချန်ယောလို့ခေါ်ပါတယ်။အာဟန်ဂျီမင်းရောနီးကကြတော့သူကဇကာရီမှာဘုံရယ်ဘုံလို့ခေါ်ပါတယ်။ဘုန်းကြီးရဲ့ဘုန်းဆိုရယ်တိရစ္ဆာန်ကုဆရာဝန်မလေးပါသူကကြတော့ပြီးရင်ဒီဘက်ကကောင်လေးကကြတော့သူကအင်္ဂလိပ်တူတာဆရာလဲလုပ်တယ်ဒါပေမဲ့အချိန်ပိုင်းလုပ်တယ်လုပ်တယ်ပေါ့နော်သူကကြတော့စူဝါကြတော့မင်းတို့နာမည်ကကြတော့ဗာလဲဆိုရင်ဂျင်ဆောနုလို့ခေါ်ပါတယ်ဒါကတော့ကိုင်တာမိတ်ဆက်ဖြစ်ပါတယ်ဇကာကတော့ဘလို့ဇကာမျိုးလဲဆိုရင်မင်းတို့စုံတော့ပေါ့နော်စုံတော့ကမူကင်းနေဖြစ်တဲ့ဟာကိုပေါ်ထုတ်ရတဲ့ခါဖြစ်ပါတယ်ဒါပေမဲ့မင်းတို့အရင်တော့ကြည့်တဲ့မူကင်းကားတွေနဲ့မတူကကွဲထွက်ပါတယ် JTBC ရုတ်တန့်လိုက်ရဒီရိုက်ထားတာလေးနည်းနည်းတက်မှုထူးကြတယ်ပေါ့နော်ရိုးရိုးတန့်တန့်အမှုလိုက်တက်သွားတဲ့အမှုတရခံနေရှာတာမျိုးမဟုတ်ပဲねဒီမှာဆိုရင်စွမ်းရှင်ပေါ့နော်စွမ်းရှင်ကောင်မလေးတယောက်တိုးလာပါတယ်အာဒီလိုပုံစံလေးနဲ့ပေါ့နော်သွားมาဖြစ်ပါတယ်ဇကာရဲ့အနည်းချက်ကတော့ဒါလေးပါမင်းသားကအမှုလိုက်တယ်မင်းသမီးကမင်းသားရဲ့အမှုလိုက်မှာကုညီဖို့ဖြစ်လာတယ်ပေါ့နော်ဒီမှာလက်လေးပြထားတာဒီသူ့ရဲ့လက်ကဆွမ်းအရှင်လက်ပါကျဲကျွေတဲ့ညမှာပေါ့နော်မင်းသမီးကနွားလေးကိုကုပေးနေတော့ဒီမှာနွားချန်ထဲမှာနွားကုပေးနေတော့ပေါ့နော်ကျဲကကျွေသွားပြီးတော့အဲ့ဒီကအစွမ်းနေတာဒီနွားချန်ပိုင်ရှင်ဦးလေးကြီးရဲ့ဒီတရိတ်ဆန်တိကုဆရာဝန်မလေးပေါ့နော်ဒီဟန်ဂျီမင်းတို့ဟန်ဂျီမင်းစီမှာတွားပြီးတော့အစွမ်းနေရသွားပါတယ်အဲ့တော့အခုထိရတော့မင်းတို့ပေါ့နော်အပိုင်း73ဆနစ်တီထွက်ပြီးသွားပြီပေါ့နော်ဆနစ်တီကိုတရားခံမပေါ်အောင်ရိုက်ပြထားနိုင်တာဒီအရန်ကိုမှဒီကားရဲ့ပေါ့နော်ဟာကွက်ဒီကားရဲ့ဟိုလှဲကွက်ပေါ့နော်အရန်ကိုရှင်းချောင်းကြလို့ခေါ်ရဲပေါ့နော်ဒီကြည့်ရှုတဲ့သူတွေကိုလုံးဝစိတ်ဝင်စားအောင်ရိုက်ပြထားတာအရန်တော်တဲ့စာရေးဆရာမနဲ့ထိုက်တာဖြစ်ပါတယ်မင်းတို့ဆိုတပတ်တပတ်ကြည့်ကျင်လို့ပေါ့နော်ကြည့်ကျင်လို့ဆိုတာဒီတရားခံကိုကြည့်ကျင်လို့မနည်းဘူးပေါ့နော်အရန်ကြည့်ကျင်နေမယ်တရားခံမတူလဲကို follow မျိုးအောင်တရားလုံးလဲကုန်ပြီတရားခံပေါ်မလာဘူးပေါ့နော်အဲ့လိုလူတွေဖြစ်ပါတယ်ဒါဆိုရင်ဒီစကားတွေကမင်းသားနဲ့မင်းသမီးတော့မဟုတ်ဘူးဒုတိယမင်းသားနဲ့မင်းသမီးပေါ့နော်သူတို့ပြောတဲ့စကားပြောလေးကိုမင်းကမျှဝေပေးပါမယ် last time ဒါလေးကစကားပြောဖြစ်တဲ့အတွက်မင်းတို့ရဲ့ပေါ့နော်ပေးလေး6ခုရှိတဲ့ထဲက Hangul Speaking File ဆိုတဲ့ playlist ထဲမှာအတီးတန်ခွဲပေးသွားပါမယ်ဒါဆိုရင်တော့မင်းတို့သူတို့နည်းရောက်ပြောတာလေးကြည့်အောင်ပေါ့နော်ကာရီတာမိတ်ဆက်လည်းပြောထားပြီဆိုတော့ဒါကဇကာရဲကင်ဆောင်းလို့ခေါ်တဲ့ကောင်လေးဖြစ်ပြီးတော့အာဒီမူချင်းလို့ခေါ်တဲ့ပေါ့နော်မြို့လေးမှာမြို့ဆိုရင်ရွာလေးပါပဲငယ်ဘက်ရွာလေးပေါ့နော်ဒီရွာလေးမှာလာရောက်ပြီးတော့သူကအချိန်ပိုင်းလောက်လာလောက်တာပါဒါပေမဲ့သူ့ရဲ့ဒီဘာကိုလာရတဲ့ရွေချက်ကမယူရှင်းပါဘူးသူ့မှာနောက်ကျောင်းနေရှိရပေါ့နော်အဲအဓိကတော့အခုအပိုင်းတီကိုဒီမင်းသားကိုတရားခံအနေနဲ့
ပြထားတာဖြစ်ပါတယ်တရားခံလို့တန်တဲ့လူအဖြစ်ပေါ့เนาะကြီးရှုတဲ့သူတွေကိုပြထားတာဖြစ်ပါတယ်ယောရဘနော်မင်းသမီးကတော့ဘုံရဲဘုံလို့ခေါ်ပြီးတော့တိရိစ္ဆာန်ကူဆရာဝန်ဆရာမလေးဖြစ်ပါတယ်ဒါဆိုရင်ဒီဘုံရဲဘုံကဘယ်ကနေဘယ်လိုဒီလိုမျိုးအစွမ်းနေရလာလဲဆိုရင်မြေခုနပြောသလိုပဲကျေကျူတဲ့နေမှာတူတူထဲကိုအစွမ်းရနေဝင်သွားပြီးတော့သူ့ရဲ့အစွမ်းရင်ကဒီမှာစကားထဲမှာပါဟိဖာက
ရဲ့ အသင်းပါးကို ကိုင်လိုက်တာနဲ့ ဒီတယောက်က မြင်ခဲ့တဲ့ memory တွေကို तू ကမြင်နိုင်ပါတယ် အစတော့ကတော့ तू က तू က တိရိစ္ဆာန် ကူဆရာဝန်မလေး ဆိုတော့ သူ့ရဲ့ ပေါ့နော် တိရိစ္ဆာန် လေးတွေ အသင်းပါးကို ကိုင်ကြည့်လိုက်တာနဲ့ မြင်တာပါ ဒါပေမဲ့ လူတွေကို ကိုင်ကြည့်တဲ့ ခါမှာလဲ လူတွေရဲ့ အမှတ်ဉာဏ်တွေကို မြင်ရတာ ဖြစ်တဲ့ အတွက် တက်သွားတဲ့ တရားခန်းတွေကို ဒီ အမှတ်ဉာဏ်နဲ့ လိုက်မှာ ဖြစ်ပါတယ် ယောရဘုန် ချမ်းနော် ဒါဆိုရင်ကင်ဆောမှုဆိုတဲ့ကောင်းလေးရပြောတယ်ပေါ့နော်စာရမုန်နူဂူနာဆိုကေအမာဒယ်ဒေရီဂူစန်တေယောစာရမုန်လို့ခေါ်တဲ့လူတွေဆိုတာကတော့နူဂူနာဆိုတာလူတိုင်းလူတိုင်းဘာသူမဆိုဘောနော်ဆိုကေဆိုတာအတွင်းထဲမှာကိုပြောတာပါဆိုကေသဘောတရားကအန်းနဲ့တူတူပဲအတွင်းကိုပြောတယ်ပေါ့နော်ဒါပေမဲ့အန်းကကြတော့မြင်လို့ဝီချီလို့ခေါ်တဲ့တီနီယာပြဖို့အတွက်ပဲသုံးနာမြားပြီးတော့ဗောနော်တီနီယာဆိုတာမြင်လို့ အထဲမှာအပြင်မှာဒီလိုမျိုးတည်နေရာတွေမှာပြလာများပြီးဒီစုတ်ကကြတော့ဟိုမောင်းလို့ခေါ်တဲ့ပေါ့နော်ဒီနှလုံးသားတို့စိတ်တည်နေတက်ဆိုင်တဲ့အတွင်းကိုခေါ်ပြတဲ့နေရာမှာအများဆုံးသုံးပါတယ်တခါတလေတော့လေဝီချီအနေနဲ့လည်းသုံးတာများပြီမဲ့စိတ်ခံစားချက်တည်ဆိုရင်စိတ်ခံစားချက်အတွင်းထဲကရပြောချင်ရင်ဒီစုတ်ကသုံးတယ်ပေါ့နော်အဲ့နေရာမှာအန်းသုံးလို့မရပါဘူးရောရောဘုနော်အဲ့တော့ဒီကောင်းလေးကပြောတယ်ပေါ
ဒီမှာအများဆုံးပါလဲဆိုရင်မင်းတို့ရောင်းချယ်ရဲ့ level 4တက်နေတဲ့သူတွေဆိုသိပါလိမ့်မယ်။အာ level 4မှာအတ္တမပါတယ်ပေါ့နော်။မီရှင်းတို့ဘာလို့သင်ရတဲ့အခန်းဆိုရောဘုန်းတို့တွေ့ရပါလိမ့်မယ်။မီရှင်းဆိုတာအယူသဲမှုပေါ့နော်။ဥပမာအယူသဲမှုကအမင်းနီနဲ့မရေးရအောင်နာမည်ကိုအမင်းနီနဲ့ရေးရင်စောစောဒေတတ်တယ်လို့ဟိုကိုရီးယားရဲ့မီရှင်းတွေရောဘုန်းတို့ level 4ကိုရောက်သွားရင်သင်ရပါလိမ့်မယ်။အဲ့ဒီမှာအတ္တမပါတယ်ပေါ့နော်။အတ္တမတို့ဘာလို့ပါတယ်ပေါ့နော်။အာဂူရှင်းတို့ဘာလို့လဲပါတယ်ဝေါ်ဟာရာအပိုင်းမှာတင်ရတာဖြစ်ပါတယ်ရောဘုန်းတို့အဲ့တော့သူပြောတာအကောင်လေးကဘာလို့မဆိုပေါ့နော်ဒီအတွင်းစိတ်ထဲမှာအာသမာလို့ခေါ်တယ်မကောင်းဆိုးဝါးဆိုတာမကောင်းစိတ်ဝင်တာကိုပြောတာပါရောဘုန်းတို့မကောင်းဆိုးဝါးကိုဒယ်ဘီကိုခေါ်ဆောင်ပြီးဆိုတဲ့အတိတ်ပဲပါမကောင်းဆိုးဝါးကိုခေါ်ထားပြီးတော့စမ်းတယ်ယူနေကြတယ်တဲ့စမ်းတယ်ယူဆိုတာဒီကောင်လေးကတိုက်ရိုက်ပြောတဲ့စကားမဟုတ်ပါဘူးသူများပြောတဲ့ဟာကိုအင်တာရိုက်ဂန်းကြောက်အင်ယုံပုံစံနဲ့ပြောထားတာဖြစ်ပါတယ်ရောဘုန်းတို့ဒါလေးကိုလည်းခွဲသက်ရပါမယ်စာကြောင်းအဆုံးသက်ကိုကြည့်ပြီးတော့နှစ်ယောက်တိုက်ရိုက်ပြောနေရလားသူများကပြောပြီးသားကိုတစ်ဆင့်ပြန်ပြောနေရလားဆိုတာပြီးရင်အမြင်သုံးလားအနေသုံးလားဆိုတာဘာသာနဲ့ဆုံးထားလဲဆိုတာသိရမှာဖြစ်ပါတယ်ဒီ language ကိုသင်နေရတယ်ဒီ language ကဘယ်လိုပုံစံဆုံးလဲအဆုံးသက်မှာဘာရေးထားလဲဆိုတာသိရမှာကမိမိရဲ့တာဝန်ဖြစ်ပါတယ်အဲ့လူတွေဆိုတာဘာလို့မဆိုအတွင်းထဲမှာပေါ့နော်ကိုယ့်ရဲ့အတွင်းစိတ်ထဲမှာဒီမကောင်းဆိုးဝါးဆိုတဲ့မကောင်းတဲ့စိတ်ကိုဒယ်ရီကိုခေါ်ဆောင်ထားပြီးတော့စမ်းတယ်နေကြတာတဲ့ဘူးနင်းငယ်ဒါကအာနီရာကိုဘူးနင်းငယ်ဆိုတာမြင်ရတာပေါ့နော်မြင်ရတဲ့အရာကငယ်ဆိုတာအရာပါဘူးနင်းငယ်မြင်ရတဲ့အရာကဒါကဆိုတော့အားလုံးကအာနီရာကိုမဟုတ်ပါဘူးအားလုံးမဟုတ်ဘူးပြောချင်တာဒီလူကဟိုဘာနော်ခွေးလေးတွေကြောင်လေးတွေကိုချစ်တယ်လို့ဒီလူရဲ့စိတ်ထားလေးကတော့ကောင်းပါပဲဒီလူကတော့နူးညံ့သိမ်မွေးတဲ့ကောင်လေးပဲကောင်းပါလေးပဲဒီလူတွေးလို့မရပါဘူးတဲ့ကိုယ့်မျက်စိရှိမှအမြင်နေရတဲ့အရာတိုင်းကလူတွေရဲ့စိတ်ရင်းမှန်အားလုံးမဟုတ်ပါဘူးတဲ့လုံးဝကိုနှုတ်တက်အနေနဲ့မှတ်သားရမယ့်စာလေးတွေဖြစ်ပါတယ်ခရော့နီကဒါကြောင့်မလို့ပေါ့နော်ရှစ်ကဲဆိုတော့လွယ်လွယ်ကူကူနဲ့အလွယ်တကူနဲ့စားတဲ့မီးကြီးမှာစေရလူတွေကိုမယုံလိုက်ပါနဲ့လွယ်လွယ်ကူနဲ့အပေါ်ယံကြည့်ပြီးတော့လူတွေကိုမယုံပါနဲ့တဲ့အာသူကမင်းသားလေးကပြောလိုက်တယ်ပေါ့နော်ဒီမှာပါတဲ့သရတီကိုလေ့လာကြည့်စာရမွန်ကားတော်ဆိုတဲ့နန်နောက်ကဲ့သလားဒီမှာဆိုရင်နန်ကိုမှအကြောင်းအရာကိုဖောက်ပြခြင်းနဲ့အတွက်ပေါ့နော်အကြောင်းအရာဖော်ပြချက်သရာအနေနဲ့ကဆိုတဲ့အွန်းနှုံးကိုသုံးထားတယ်။အွန်းမှာသုံးထားရခြင်းဒီနောင်ငယ်စားတဲ့မှာအသက်တန်ပါလို့ပါ။အကယ်၍ဒီနေရာမှာမသက်မပါခဲ့ရင်နန်းကမှာဖြစ်ပါတယ်။အွန်းနှုံးကတော့ဆိုတဲ့သလားယောရဘုန်းတို့အတိပိတာပါ။နုကုနာကဘာလို့မဆိုစုတ်ခဲ့အတွင်းထဲမှာအဲဆိုတဲ့နေရာပြပုတ်လိုပုံစံဖြစ်တဲ့အတွက်အဲတက်တယ်။အမာရုလို့ခေါ်တဲ့ object now like
ပေါ့နော်တရာဥရုကိုကတ်ထားတယ်ဒေရီကိုစမ်းတဲ့ယူဘူဝေါ့နော်ဒေရီကိုဆိုတာကိုဆိုတာပြီးတော့ဆိုတဲ့အဓိပ္ပာယ်ဒီမှာဆိုရင်ဖက်နှစ်ခုဆက်သုံးခြင်းနဲ့အတွက်ကိုသုံးတယ်တကယ်လို့နောက်နှစ်ခုဆက်သုံးခြင်းရင်ဟာကိုသုံးရမှာဖြစ်ပါတယ်စမ်းတဲ့ယူဆိုတာကတော့မင်းတို့ကံကြောက်ရင်ရုံပုံစံပေါ့နော်တသိင်္ဂံပြောစကားပုံစံပြောင်းထားပါတယ်ဘူဤနင်းကဲဘူဤဘူဤဒါမှနင်းကတ်ထားတာ
Daga Tote Ejiji Piantare, Yonse Level One Duma, Pavare, Sipuan Du, Dri Lama Parevono, Akanji Chow Ye, Akangwenge Tong, Tomo Nepono, Emma Parevono, Ejiji Du, Fab Du, or Ejiji Pono, Yane Pongama, Loshamu Biao, Biana Chide, Kongi Biao, Biana Chidevono, Timaga Nunga Tare, Puida Miandia, Loshamu Biagria, Piso Bangala Nine, Tongara Pivare, Puinen gel, kezura yavono, po di nuni unari, kriya nekatae, fab tu, ejiti piantare lutia, bido tuya noma hinsti, telonzati, no one nome layabame, palulezura, kriya yenoma nunu unaru, unaru, kata bido, layamadi, yorobono, pechemesu, tatamate, mayamadi, now we layabare, di nuni unari kataka, di now udua bido, highlight လောက်ချင်တဲ့အတွက်ကြောင့်မို့ဆိုတာပြရမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်သာတာပါတယ်ပေါ့နော်အဲ့တော့ဒီပြောသွားတဲ့နေရာမှာကိုမင်းတို့တရာ၄မျိုးလောက်ပါနေပါပြီပြီးအာနီရာကိုရောမဟုတ်ပါဘူးကိုယူကကြတော့ဆေးရစမ်းသဲယူဆိုတာပြောပြီးသားဒုတိယအနေနဲ့ထပ်ပြောတာထပ်ပေါင်း extra ပေါင်း ပြီးတော့ information ပြောတာ ဖြစ်တဲ့အတွက် ကိုယူကရောင်းစရဲ့လေဗယ်3 1လောက်မှာဆိုသင်ရပါတယ်ယောရဘနော်ခရော့နီကလာကြောင့်မလို့ဘောနော်ရှီကဲဆိုတာဒီမှာဒီကဲနဲ့ဒီကဲကိုမြင်ပြကျင်တာကဒီကဲသည်နောင်းကဲဖြစ်ပြီးတော့ဒီကဲကဗက်နဲ့တွဲတဲ့ကဲဒီမှာဆိုရင်သူကသရပါသူကသရဖြစ်ပြီးသူကတော့နောင်းဖြစ်ပါတယ်ယောရဘနော်မတူဘူးဘောနော်ဗက်နဲ့ကဲကပူပြီးတွဲရင် ever ဘောနော်စွာအောင်ဆိုတဲ့အတိတ်ပဲဖြစ်ပြီးတော့ကဲသည်ကရိယာဒီလိုမျိုးတွေရနောက်မှာဆိုရင်တော့နောင်းအနေနဲ့အရာကိုပြောတာလို့သိရပါမယ်ဒါတွေကလည်းလုံးဝ fundamentally အနေနဲ့သိရမယ့်အချက်လေးတွေဖြစ်တဲ့အတွက်ရောဘုန်းတို့ဒီလိုမခွဲနိုင်သေးဘူးဆိုရင်တရားလေးတွေအားနည်းနေသေးတဲ့အတွက်ပြန်ကြည့်ဖို့လိုပါလိမ့်မယ်နော်ဒါကတော့သတိထားရမယ့်အချက်လေးကိုပြောပြတာဖြစ်ပါတယ်ဒါကြောင့်မလို့လေလွယ်လွယ်ကူကူနဲ့လူတွေကိုမိကြည့်ပါစေရောမယုံလိုက်နဲ့တော့လူတွေကိုလွယ်လွယ်ကူကူနဲ့မယုံပါနဲ့တဲ့ဒီလိုမျိုးပြောလိုက်ပါတယ်ရောဘုန်းတို့ ကောင်းလေးပြောတာလဲမသားစရာပဲပေါ့နော်ဂင်စောဟူလို့ခေါ်တယ်ကောင်းလေးပြောတာလဲမသားစရာလေးပါအဲ့တော့ဂင်စောဟူပြောတဲ့ဒီသရာတဲ့စာကြောင်းထဲမှာဆိုသရာတွေအများဆုံးပါသွားပါတယ်ဂေပါတယ်ပြီးဂျီမဆဲယူဆိုတာမလုံနဲ့ဆိုတယ်ပေါ့နော်အကြောင်းအရာကိစ္စတစ်ခုခုကိုမလုံဖို့မိန်ပေးတာပေါ့နော်အမိန်ပေးတဲ့အခါမှာမင်းတို့ဒီအမိန်ပေးတာရှိတယ်ဆန္ဒညွန်တာရှိရယ်ပေါ့နော်ဒီနှစ်မျိုးတွေပေါ့နော်
င်ပေးတယ်ပြီးရင်အငင်းပုံစံနဲ့ဆန္ဒညွှန်ကျင်တယ်ဆိုရင်မင်းတို့ជីမာတာဆိုတဲ့တရားလေးသုံးရပါတယ်ជីမာတာဆိုတဲ့တရားလေးအဲ့ဒါရောင်းစရ level 1 2မှာသင်ရပါတယ်အဲ့ဒီជីမာတာတရားကိုမှအနောက်ကနေတခြားတရားတွေနဲ့ပေါင်းသုံးလိုက်ရင်ဒီလိုမျိုးတွေဖြစ်လာတာဖြစ်ပါတယ်ရောရောဘုလို့ဒါမယ်နော်အငင်းပုံစံအမိန်ပေးတာပြီးရင်အငင်းပုံစံဆန္ဒညွှန်တဲ့အခါမှာជីမာတာဆိုတဲ့မွန်းပေါ့ကိုကပ်ရပါတယ်ជីမာဆဲယိုဖြစ်တာဒီជីမာတာရဲ့မာမှာလတ်တက်ပါပြီမယ်ဆဲယိုအဆဲယိုတရာနဲ့သုံးပါဖြစ်တဲ့အတွက်ကြောင့်မို့မင်းတို့ကလာပြုတ်သွားရပါတယ်နာဘာစာနဲ့တွေ့ရင်လာပြုတ်ပုံလာကြောင့်လာပြုတ်သွားတော့ဆဲယိုပဲကပ်လိုက်တဲ့သဘောတရားဖြစ်သွားပါတယ်ရောဘယ်နော်ညာမနော်အဲ့မှာတင်းနဲ့ပြီးရင်3 4 5 အ4ပေါ့နော်4ပဲဒါ4ပြီး5ပြီးရင်တခုကလည်းတခုဆိုတော့6 7 9ခုလောက်နေဆုံးပါပါလေစာလေးက2ကျောင်းလောက်ဖြစ်ပြီမဲ့ယောရဘုန်းတို့မွန်းပေါ့ကိုလေ့လာရင်9ခုလောက်နေဆုံးပါပါတယ်ဒါတော့မပါတဲ့ပြမထားတဲ့ဟာလေးတွေလည်းပါတဲ့အတွက်ကြောင့်ပါယောရဘုန်းတို့ရှာမယ်နော်အဲ့တော့
ရိစံဆရာဝန်မလေးဘုံရဲဘုံကပါပြန်ပြောလိုက်လေမင်းတို့လိုက်ကြအောင်ဗောနော်ခရဲတို့ဒါဗိမဲ့လေတဲ့ဇောင်းနေမိကုရှိပွဲကျမကတော့ယုံပေးခြင်းနဲ့ယုံခြင်းပါတယ်သူကမယုံနဲ့ဆိုတော့မရဘူးကျမတို့ယုံခြင်းနဲ့ခရဲတို့ဆိုတာစကားစက်တရာစကားစက်စလုံးလေးဗောနော်ဇောင်းနေဆိုတော့ခုနကတော့လို့နွန်းနွန်းဆိုတဲ့တရာဗောနော်ကျမကတော့မိကုရှိပွဲယုံပေးခြင်းနဲ့ယုံခြင်းပါတယ်ကိုရှိတာဆိုတဲ့တရာကိုတော
ေးခြင်းနဲ့ခြင်းနဲ့ဆိုတဲ့ကမိမိရဲ့ဆန္ဒကိုထုတ်ပေါ်ပြောခြင်းနဲ့ဖြစ်ခြင်းနဲ့ဆန္ဒတွေကိုထုတ်ပေါ်ပြောခြင်းရင်မင်းတို့ကကိုရှိတာဆိုတဲ့တရားလေးသုံးရပါတယ်။ဒါကြောင့်မို့ကိုရှိပေါ်ကျွန်မကတော့ယုံခြင်းနဲ့ဆောရစာဂုကဲဆာရှိရီအာနီရာကိုဟဲ့တော့ဆောရစာဆိုတာဒရဂွန်တို့ level 2ပေါ့နော်ရောင်းဆယ်မှာတင်နေတဲ့သူတွေဆိုရင်အာ22လောက်တည်းဒုမို့21လောက်မှာပါတယ်ဆေးရုံဆိုတဲ့ခေါင်းစဉ်ကြီးအောက်မှာတင်ရတဲ့ဟာဆိုရင်ဆောစာကဝမ်းလျှောတာကိုပြောတာပါအာနောက်တစ်မျိုးအတိတ်ပဲနေရဒါပဲမဲ့ဆိုတဲ့အတိတ်ပဲပါယောရဘနောဟာဂျီမန်လို့ဘာလို့မသုံးချင်ရင်ဆောစာဆိုပြီးတော့သုံးလို့ရပါတယ်အဲဆောစာဒီအတိတ်ပဲနှစ်မျိုးရှိတယ်ဝမ်းလျှောခြင်းဆိုတဲ့ဟာရှိတယ်လို့ဒါပဲမဲ့ဆိုတဲ့အတိတ်ပဲဒီမှာဝမ်းလျှောတာကိုပုံမပြဘူးဒါပဲမဲ့ဆိုတဲ့အတိတ်ပဲပါဆောစာဒါပဲမဲ့ပေါ့နော်အာဒါပေမဲ့တောင်ပြင်နေ sorry ဒီမှာအကယ်၍ဆိုတဲ့တပည့်ပြောနော်မင်းတယောက်ကဟာကိုကြည့်ပြီးတော့ပြောနေတာပေါ့နော်အိုအပေါ်နဲ့အောက်ကိုကြည့်ပြီးရောပြီးပြောနေတာ sorry ပါယောရောအကယ်၍ဆိုတဲ့အတိတ်ပဲပါဟုတ်ရှင်းနေတူတူပါပဲယောရောဘနော်နာမနော်ဟုတ်ချီဆိုတဲ့စလုံးနဲ့အတူတူပဲသို့မဟုတ်တို့ပါတို့ဟိုးကွန်းဆိုရင်သို့မဟုတ်ဒီလိုပုံစံနဲ့လည်းနည်းနည်းနီးစပ်ပါတယ်သို့မဟုတ်ဆိုတော့ပေါ့နော်ဒါကကြအကယ်၍ဆိုတော့ဟုတ်ချင်းနဲ့အနီးစပ်ဆုံးဖြစ်ပါတယ်အဲ့တော့ဆောစာအကယ်၍ပေါ့နော်ဂုကဲဆိုတာအဲ့ဒီသူယုံကျင်တဲ့အရာကဆာရှိရီအာနီရာကိုဟဲ့တော့အမှန်တရားမဟုတ်နေဘူးဆိုရင်တောင်မှလည်းနုဂူရူဝီရှိဟာမျိုးစောနုဂူရူဆိုတဲ့တယောက်ယောက်ကိုဝီရှိဟာသာဒီတန်နီယဝင်တာကိုပြောတာပေါ့နော်တန်နီယဝင်နေရင်နဲ့စာနင်းကောဘုရားနေလိုက်ရတဲ့အရာထက်စာရင်နဲ့မိခြင်းမြောင်းဆော့ယုံကြည်ရင်နဲ့စာနင်းကဲနေလိုက်တဲ့အရာကဒေါ်ဖြောနာကောတို့မျိုးပို့ပြီးတော့အစဉ်ပြေစီလို့ပါတဲ့ဒါကတော့လူတွေရဲ့တယောက်နဲ့တယောက်ပေါ့နော်ခံယူချက်မတူတာလေးတွေလို့မြင်ပါတယ်ကင်းသောဟွာကြတော့သူ့မှာလဲထရာမာတွေရှိတဲ့အတွက်ကြောင့်မို့လူတိုင်းအောင်မယုံကြည်တာဖြစ်နိုင်တယ်လို့ဒီသတိဆန်ကူဆရာဝန်မလေးကြလဲလူတိုင်းနဲ့ဆက်ဆံနေရတဲ့သူဖြစ်တဲ့အတွက်လူတိုင်းကိုယုံကြည်နေတာလဲဖြစ်နိုင်ပါတယ်ကိုယ့်ရဲ့ဆောင်းဝန်းလို့ခေါ်တဲ့အခြေအနေပေါ်မှာလိုက်ပြီးတော့ပေါ့နော်ပြောင်းလဲလူတွေပေါ်ထားတဲ့အမြင်ကပြောင်းလဲတာလဲဖြစ်နိုင်ပါတယ်အဲ့တော့ကမာလေးပြောတဲ့အချိန်မှာဒီဒုတိယကြောင်းပြောရမယ်ဆိုအကယ်၍ပေါ့နော်အဲ့ဒီသူယုံတဲ့အရာကအမှန်မဟုတ်ဘူးလို့ပြောပါစီဟုတ်နဲ့တယောက်ယောက်ကိုဟိုပြောရမယ်ဆိုရင်တန်နီယဝင်နေဝီရှင်းဟာတာဒီတန်နီယဝင်နေပေါ့နော်တန်နီယဝင်နေရင်နဲ့หนีနေလိုက်တဲ့အရာထက်စာရင်ယုံကြည်ပြီးတော့နေတာကပို့ပြီးတော့အဆင်ပြေပါလေတဲ့အဲ့တော့ဒီမှာသုံးသွားတဲ့တရားတွေဆိုရင်သောစာဆိုတာကတော့မင်းတို့ဒီစကားအသုံးလုံးတစ်ဖက်အနေနဲ့သုံးတယ်ပေါ့နော်ခုခဲဆိုတာအဲ့ဒီအရာကခေခဲအဲ့ဒါကပေါ့နော်ဆာရှိဒီအာနီရာကိုဟဲ့တော့ခြေချောင်းရမဟုတ်နေပါစေအောင်ပေါ့နော်မဟုတ်နေပါစေအောင်နဲ့တယောက်ယောက်ကိုဝီရှိဟာမြောင်းစောဆိုတော့ဒီမှာဥရုကိုပြန်ပါလာတယ်ဝီရှိဟာမြောင်းစောကဥမြောင်းစောမြောင်းစောဆိုတဲ့တရားပေါ့နော်ရင်းလုံနေရင်းဆိုတဲ့အတိတ်ပဲပေါ့နော်ခြေရကောင်ကိုလုံနေရင်းနဲ့နောက်ကကောင်ကိုလည်းလုံတယ်ပေါ့နော်နှစ်ခုကို parallel လုံတဲ့အခါမှာသုံးတဲ့တရားဖြစ်ပါတယ်သူကဝီရှိမဟာတာမှာအသက်မပါတဲ့အတွက်ဥမြောင်းစောမသုံးမဲနဲ့မြောင်းစောပဲသုံးထားတာပါစာနင်းကောဘုရားဒီမှာစာနင်းကောဘိုးကြီးနင်းကဲတို့ကတော့အတူတူပဲဒေါ်တဲ့ adjective ပြောင်းထားတယ်လို့သိရပါမယ်သိရမှာလဲဒီစာတာကိုစာနင်းဆိုတာပြောင်းထားတာဒီဝယ်တဲ့လူဘာသာပြန်ရောရဘုနုရဲ့ translate ကလုံးဝမှားပါမယ်သူ့ရဲ့အောက်မှာလတ်တ်ပါပါတယ်စာတာမိသည်ဆိုတဲ့အတိတ်ပဲပါလာဘာလို့ဒီချက်ရေးမိမိရေးပြုတ်သွားလဲဆိုရင်နာဘာစာနဲ့တွေ့ရင်လာပြုတ်ဖော်မြူလာကြောင့်မို့အနောက်ကဒေါ်တဲ့ပြောင်းမှာကပြစ်စုံပံကာလအနေနဲ့လောက်ရှားမှုပြကရိယာငန်းကဲရမှာဖြစ်တဲ့အတွက်မိမင်းတို့ကအောက်ကလာရည်တီသူကြောက်ရတဲ့နာဘာစာနဲ့တွေ့တော့ပြုတ်ပေးလိုက်တဲ့စာနင်းဆိုပြီးဖြစ်သွားပါတယ်ဒီနေရာမှာယောရဘုန်းတို့ရဲ့ east gate တောင်ပြင် case gate ပေါ့နော်ကိုရီးယားဘာသာပြန် ski ကဒီနေရာမှာတွားပေါ်ပါမှာတွားပြီးတော့ဖမ်းလို့ရပါတယ်ဒီနေရာမှာចောင်းလူចောင်းသားတရားရောက်ကဝယ်တယ်လို့တွားပြီးခါတာပြန်မှားတယ်သာနင်းကောဘုရားဆိုတာနေတာထက်ဆိုတဲ့အတိတ်ပဲပေါ့နော်ကောဘုရားဆိုတာထက်မိစိမျောစောဆိုတာ
ยองจีราบ่เนาะมิตรลาได้อุเมียวซอติล่ะဒီမှာမျောဆောဆိုပေမဲ့ဒီမှာဥเมียวဆောရှင်ဒါဘာကွာလဲမသိဘူးလို့သွားပြီးတော့ခြားရေးချောင်းကိုခေါ်တယ်ခြားနာချက်ကိုသွားစဉ်းစားနေရေရောဘုန်းတို့ဒီတရာကိုမသိသေးဘူးလို့မှတ်ချက်ချလို့ရပါတယ် ဒီဟာတရာတခုလဲဥမာအသက်တန်ခွဲထားတာဖြစ်ပါတယ်အဲ့တော့နေလိုက်တာထက်ဆိုင်ယုံကြည်ရင်းနဲ့စာနှင်းခဲ့တာလေခုနလိုပဲသောတဲ့အကြည့်တပြောင်းထားတယ်နောက်ကခဲဆိုတဲ့နောင်းကိုရှေ့ရကရိယာသွားပြီး highlight ပြီးတဲ့ပုံစံဖြစ်ပါတယ်နေလိုက်တဲ့အရာကသောဆိုတာပို့ပြီးတော့ဖြောနာတော်သူမျိုးအစဉ်ပြေလို့ပါခေါ်စဉ်မျိုးတရာပေါ့နော်ခေါ်စဉ်မျိုးတရာဒီမင်းတို့ level 3 1 လောက်မှာတင်ရတာမျိုးဆိုရင်နောက်ဆုံးအပိုင်းပေါ့နော်နောက်ဆုံးခန်းမှာတင်ရတာမျိုးဆိုသူကအလယ်ဆက်တရာအနေနဲ့သွားတယ်လို့အရှိမတင်တဲ့အပိုင်းမှာဆိုရင်နောက်ဆုံးဆက်ဒီလိုမျိုးပေါ့နော်အနောက်ဆက်တရာအနေနဲ့သွားတာရှိတယ်လို့အလယ်မှာဆက်တာအနေနဲ့သွားတာရှိပါတယ်ဥပမာရေးတဲ့ရောက်တာနဲ့ချက်ချင်းပုံဆက်ပြီးပါတော့ပါတော့အဲ့ဒီထဲမှာပါတယ်ဥပမာလေးဖြစ်ပါတယ်အဲ့တော့ကောဒင်းညိုအဲကောဒင်း
ဒီနေ့ကျွန်တော်တို့ပြောရမယ့်ဟာကတော့အဆုံးသက်တစ်ခုတရာအနေနဲ့ပေါ့နော်အပြောတဲ့အခါမှာ၃နဲ့တရာ၃ပုံစံ၃နာဖြစ်ပါတယ်အ၃ပုံနှစ်မျိုးရှိတယ်ဥမှတ်ထားရမယ်အလယ်ဆက်ရှိတယ်နောက်ဆက်ရှိတယ်ပေါ့နော်ဒါလေးတွေဖြစ်ပါတယ်ဒါကမင်းသမီးဘုံရဲ့ဘုံပြောတဲ့အချိန်မှာပါသွားတဲ့ဘုံပေါ်လေးတွေကိုအသေးစိတ်ပြောပြတာဖြစ်ပါတယ် ဒီလိုနည်းပြောတဲ့ဟာလေးနှစ်ခုစလုံးကတော့တယောက်တစ်ခုစီပြောထားတဲ့ဆိုရင်တစ်ခုချင်းစီကလည်းမှတ်သားစရာလေးတယောက်ချင်းစီရဲ့အယူတွေကလည်းမှတ်သားစရာလေးတွေပဲဖြစ်ပါတယ်ယောရဘုနော်အဲ့တော့ယောရဘုနော်လည်းလူတယောက်တည်းပေါ့နော်လူတယောက်ရောက်ကိုယုံကြည်နေလားမယုံကြည်ဘူးလားဘယ်လိုရှိလဲပေါ့နော်ဒီလိုနည်းပြောတဲ့ပုံမှာဝေဖန်ပြီးတော့ဆုံးဖြတ်ပြီးတော့ယောရဘုနော်လည်းကြိုက်တယ်ပေါ့နော်အနေထားနဲ
เนาะอเปียนหนูฤาบาเลยဆိုရင်လူတိုင်းอ่ะยอมมาจောက်ပါတယ်ဘာလို့ဆိုတော့ကိုယ်ကယုံကြည်ပေးလိုက်ရင်ကိုယ်ကိုနောက်ကျောဓာတ်နဲ့ထိုးမဲ့သူတွေဟာဟိုပြောရမယ်ဆိုရင်အတင်းဆောင်နေတယ်ကိုယ်ကိုဒုက္ခပေးမဲ့သူတွေများတဲ့အတွက်ကြောင့်မို့ဂင်ဆောဟူလိုလူတွေကတော့ပုံများမဲ့ထင်ပါတယ်လက်တွေ့ပေါ်ရမှာလေဒါပေမဲ့ဂင်ဆောဟူလိုလူတွေများရင်ကိုယ်အတွက်ဘူလောင်ရတယ်စိတ်မအေးချမ်းရအောင်ပေါ့နော်ဘုံရဲဘုံလိုလူတွေလည်းရှိမှသာလောကကြီးကမြတ်တာမှာဖြစ်ပါတယ်ရောပေါ့နော်ဒီကားလေးကိုတော့မင်း highlight ပေးပါတယ်ကိုကပေါ့နော်သုံးတော့ကားကြီးခြိုက်တဲ့သူမျိုးဆိုရင်တော့ဟောတေချာပေါက်ကြည့်တဲ့ကားလေးပါမင်းတို့မင်းဆိုသုံးတော့ကားကြီးဆိုတိတ်ပြီးတော့မကြိုက်ဘူးပေါ့နော်မျိုးစားကခြိုက်တဲ့ထဲမှာပါတဲ့ဇကားမျိုးစားတော့မဟုတ်ပါဘူးဒါပေမဲ့ဒီကားကိုကြည့်ဖြစ်တာကအဓိကတော့နှစ်ယောက်ပေါ့နော်ဒီမွန်ဂျန်ယောလို့ခေါ်တဲ့အီမင်းကြီးရဲ့ပြီးရင်အီမင်းကြီးကိုပါရဲ့ပြီးရင်ဒီဟန်ဂျင်းမင်းလို့ခေါ်ရပါတော့ဒီလူအနီပါတော့သူတို့နှစ်ယောက်ကိုကြိုက်တဲ့အတွက်ကြောင့်ကြည့်ဖြစ်တာပါမင်းကတော့ဇကားဒီ recommend နဲ့ဒီ dialogue တွေပြောတဲ့အခါမှာမင်းရဲ့ကြည့်တဲ့ပုံစံကိုပြောထားပါတယ်။ဇကားကောင်းတာမကောင်းတာတက်ပါတော့မင်းသားမင်းကြီးကိုကြိုက်တဲ့သူကိုကအားပေးရတဲ့သူကိုချစ်ခင်ရတဲ့သူဆိုရင်တောင်ဝင်တစ်ခုအနေနဲ့ကိုကြည်ပါတယ်အဲ့ကကြတော့เนาะမကြည်လိုက်ရတာမျိုးတွေလိုပါလေလိုတစ်ခါကလေးကြလဲကိုကြိုက်ပေမဲ့ဟိုလုံးဝဖြစ်ဖြစ်နေရမျိုးပေါ့เนาะဖြစ်ဖြစ်နေရမျိုးဆိုတော့လုံးဝအရန်ကြိုက်တာမျိုးဆိုရင်ကြတော့လဲအဲ့ကကြလဲမကြည်ဖြစ်ပါဘူးကန်ဆယ်တယ်ပေါ့เนาะနောက်နှစ်အများကြီးကြာမှပြန်ကြည်ဖြစ်တာမျိုးတွေအဲ့လိုလူလူမှနည်းနည်းထူးဆန်းတဲ့နေရာမှာပါတယ်ပေါ့เนาะဒီကားကိုကြည်ဖြစ်တာလဲမင်းရဲ့ကြိုက်တဲ့ဇာတ်ကားမျိုးစားတော့မဟုတ်ပေမဲ့ဒီမင်းသားမင်းကြီးအဓိကကြိုက်တယ်ပေါ့နော်ပြီးရင်စိုးကိုပါဆိုလည်းကြိုက်တယ်ဒါပေမဲ့အဓိကတော့အကြိုက်ဆုံးကတော့ဒီဒရမာတွေကဆိုသူတို့နှစ်ယောက်ကိုကြိုက်ဖို့ပေါ့နော်ကြည့်ပြလိုက်တယ်စိုးကလည်းစိုးကိုပါလည်းအရင်ကကြိုက်ပြီးသားဆိုတော့သုံးယောက်စလုံးနဲ့လည်းကြိုက်တော့ဇာတ်ကားကိုပို့ပြီးတော့ကြည့်ဖြစ်သွားတာဖြစ်ပါတယ်ဇာတ်ကားကပြောရမယ်ဆိုရင်လူတက်တဲ့ဟာတွေကိုမှပေါ့နော်တာမန်လိုက်ရှာတာမျိုးမဟုတ်ပဲနဲ့ဒီလူတွေရဲ့ဒီခုနပြောသလိုဘောနော်တင်ပါးတွေကိုကင်ပြီးတော့မှလိုက်ရှာတဲ့ဟာအခုထိကိုတရားခံမပေါ်သေးပါဘူးပြောရဘောနော်အပိုင်းက16ရှိရ3ပိုင်း4ပိုင်းလောက်ပဲကျန်တော့ပြီအခုထိလူတွေကိုဘောနော်ဒီစကားကြည့်တဲ့လူတွေကိုဒါရိုက်တာနဲ့စာရေးဆရာမနဲ့အင်စာမြဲပေးတယ်ဘောနော်တပတ်တပတ်ပြီးအာမူချင်းကိုခေါ်တဲ့ဒီွာလူတွေအကုန်စဉ်းစားတာအာဒီလူလားအဖိုးလားမင်းမီးဖိုးလားမင်းမီးအတော်လားရဲလားရဲမီလားပြီးရင်ရွာထဲက၅ဖက်နဲ့ဦးလေးလားအဲ့လိုမျိုးစဉ်းစားတာပါပြောရဘောနော်ဒါပေမဲ့သူ့ရဲ့ဇက်ကွက်ပြထားတာတော့ဒီဒုတိယမင်းသားကင်စောဘောနော်စူးဘောကိုလုံးဝညှို့ပြထားတယ်သ
ตู้ที่เราจะมาพี่เราเล่าถ่ายไปแต่แกรู้แต่เดียกันแต่ชาติเราพี่มาว่าไอ้เราเดี๋ยวเราดูว่ารู้แต่เดียกันเลยบ่เนาะที่เราบอกว่าเราสักการะสักสองที่มาจีมาที่ยามเองบ่เนาะคือที่เราจะรู้ว่ากุญแจรู้แต่มือเราพี่เนี่ยเลยบ่เนาะที่มือเรื่อยนี่ละแต่ขยันเลยรู้ว่าเลยต้องยาวเราชีวิตบ่เนาะไอ้ที่เราคือที่เราแต่ไม่พอได้บุสงสารก็สงสารเดี๋ยวเราสงสารเนี่ยมันจะมีเรื่องสงสารไปไหมที่ขยันนี่มาชีวิตคุยนี่ตลอด อธิษฐานมาพอดีป่าวจีเรตุเรียวเลยเองจะปีเรศกาพี่ป่าเยอะแล้วกันเนาะไอ้ยังโอมาที่เชนนั่นแหละเนาะไม่ไทยด้านเนี่ยใส่เสียมาเนี่ยไอ้ยังโอมาต่อเรียบร้อยไหมกันเนาะเซเว่นสาวยายพี่ทำอะไรมาเลยเยอะแล้วพูดนู่นเลยใจเด็ดสุดยิ่งใจเด็ดสุดยิ่งว่าบ่เนาะที่ส่งน้องการีใจเด็ดสุดยิ่งเนาะไฮลี่ recommend ไปบ่เลยพี่ปีเรามาพี่เด็ดด้วยไปอารมณ์ปีมาจีเลยปูปีเราเข้ามาเลยมีนวลกูว่าองค์กรยินดีเนี่ยพี่เด็ดด้วยน่าจะรีบไปเนาะกันเนาะ ที่เป็นสตองสลีเนาะชีลามเป็นส่วนปีบีบ่เนาะไอ้ข้าจะเตรียมคำรู้เลยดีอ่ะบ่เนาะจีนี่เลยดูเลยเส้นสายลูกของผิวเราเลยบ่เนาะลมยูรีหรือเปล่าเลยเอาแบบนี้ทีนี้เราจูมาลูกเราไปวิ่งกันเลยพี่เด็ดเราบ่เนาะปัจจัยอะไรบ่เนาะปัจจัยอะไรที่ลมยูรีเราก็ไม่ไปเลยนี่เนาะที่เท่าสกับเกาหลีเนี่ยตราดีที่เส้นจันทร์เราไม่เอาเวลาไปเลย อ่าแต่เมื่อคู่อากาศมีโน้ตเสร็จมาแล้วพี่เด็ดสามวันชีเดียร์ตุเรียร์สามวันปีมาจีจาวาลูเปียวลูบาร์เลยสามวันมีมิวส์สามวันเรื่อยๆกูเรียบาร์ดสักการ์เนต้าไซน่าตัวเองยามามาเซลาฟันส่วนยิ่งสามวันพี่เรามาพี่เด็ดสามวันพี่มาตาสักการีจีบุจันพี่บาร์เลยพี่สามวันมาพี่เด็ดดูซาเวลีลานี่เด็ดตุเรียร์ต่อสักการ์ปอนะสักการ์เปียวลีลาเจเนซี่เนาะ สกาจีจาร์เรคาที่สกาลีเลจีพีอาร์จีพีปาลูประกอบงานพีบาร์เลยอาจจะที่นี่ตัวการอดีตเราบาร์เลยที่สาบานในประเทศมีนายอบยอดอะไรเทมานามเลเรนียไม่ใช่เนียชีมีโอเชมียูจูคอมเมนต์ชั้นอะไรกันลุยบาร์เลยแล้วถ้าเลือกผู้สตาร์ทคู่บาร์เลยที่ก็มีนานในมันจะมีส่งเงินเนี่ยบ่เนาะส่งเงินเนี่ยปองลีรีผู้สตาร์ชิบาร์เลยแล้วที่นี่ตัวการอดีตเราบาร์เลย นอกจากวันนี้เดี๋ยวผมเลยสุดแล้วก็มีให้คุณยูทูบชาแนลสักครั้งเนี่ยโน้ติฟิเคชันพิเศษเลยเนี่ยเก็บไว้ไม่บ้างเนี่ยถ้ามาได้ยูทูบวิดีโอแล้วนี่เล่นไปมาพิบาร์เลยนอกจากนั้นวิดีโอมาถ้าวิดีโอเราเจอเนี่ยที่นี่วิดีโอเราในเยี่ยมไปเนี่ยนอกจากวิดีโอมาเมนูที่ถูกพิจารณาเนาะอารมณ์เมื่อไหร่